Ist natürlich auch leicht. Okay, ich ziehe die Lüne, Björn, eine. Ah, ja, wie. Das ist mein Recording, wie ein Lauter war, ne? Die, man hat. Dami Biolo Yare, Dami Chas and Razi, Tone Solution, Le, Truly Relationship, Lila Yare, Lina Yare, Swali, Tibua, Dress and Matali Tobiara. Chas and Razi, Komodomuari, Sigarushi, to a guide aristic Kapojiva, to a power sense of the lep, a boat of the lep, a tole de Sansa Velune, Temperature Velune, Tobe, Damune, Blue Equation, as the lep, Sora Ujima Dali, Samara, no, the Ketralu Yamao.คู่สโลชีวันที่รีเซสเซสตัวเลยส่วนตัวที่ได้ชิชีที่ได้ชิมาเลยตอนนี้มาชิมพิจารณาชีตาลีลามดีวันที่รีเซสเซสตัวเลยส่วนเต็มมิลิบุน่าทว่าบาร์เลยส่วนเดียวมาชิมทาราชิบาร์เลยแต่ยังนั่นเลยมาแต่ที่อะไรบ้างน่าลินิอามีอะไรลามดีA linear plus a 10 millivolt per degree Celsius bar. One degree Celsius to right to right 10 millivolt to our elopiorava. Now, two year rated car or negative piano to sense low behind elopiorare. Operating bullish car to tomorrow to young at him out of 4 volt to 30 volt of your vare. A general out highlight of one. So, Ariane to Amesu in the yare. Ariane to Amesu in so so. กาฟกาน้ำกาเก่าเลี้ยวที่ฮาเลี้ยวเนี่ยเล่าเล่าไรดอกเนาะเล่าไรบีรอที่เทมเปอร์เจอร์เนี่ยพบยาวเนี่ยอุ้มอาเพียงอาเลเซอร์ดีรีสอร์ทเลเซอร์โอทีบีรอเทมิลิโบเนี่ยยาวเดียมิลิโบยาเดียมิลิโบสุดโอ้เลยมาพอยฟอร์พบเนาะสิพอยฟอร์พบใช่ไหมเทมเปอร์เจอร์เลเซอร์ดีรีเซสเซสมาเนาะงาเซ่เช่าเซ่สมารู้งาเซ่เราสุดโอ้พูนเองตัวงาเซ่สูรุ่นตัวพอยไฟพบไปยาละอาพี่เตะด้วยพูดว่าดันเหว่าเลยแล้วจะมาลูโอ้สมมติเจ้าเนี่ยมาทฤษฎีเนี่ยขามาเลยดีอินเตอร์เฟซนี่เปลี่ยนขามาลูอัลลูชีสิกเนียร์อยู่เชฟพี่อะไรรู้ที่ได้สิกเนียร์อยู่อันนั้นเราก็เนี่ยที่จะได้พยาวอะไรที่จะได้เนี่ยอันนั้นเราก็พยาวมูลอะไรรู้สิกเนียร์คอนเนชั่นนี่ลูกขอรับบ่แล้วสิกเนียร์อยู่ลูอัตเต้กูต้องพิลูยามีปงเงินพยาวพยามีพยาวไปอะไรบ่แล้วกูที่มาสู้ดีสิกเนียร์นี่แหละมีลิปูเราเลยได้ชินีละชินีละพี่เตะด้วยเอ็มบริฟายบาร์เนี่ยเนาะเอ็มบริฟายลูกพี่เดขามาเลยแล้วตรงนี้ตรงท่าชีบาร์เลยกูที่มาเราแอมพลิฟายเราด้วยเนี่ยถ้าเราอยากได้มีวิวกูเว้ยอีกวิวเป็นเพียงแต่เต็มไปด้วยชาวพยามีพยาวมาไหมพยามยังไม่สอบพยามเส้นหน้าที่แล้วใช่ไหมสมารู้ยังว่าการ resolution อ่ะ 0.49 เราใช่ละแต่เนี่ยเพียง 5.1023 สอบ 5.5 มิลลิโวกูไม่เบี้ยวเนี่ยย่อเลยอ่ะสอบไอเราเลยย่อเลย 49.49 มิลลิ 5.49 มิลลิโวเราใช่ละเพราะที่หายใจเราพักเลยสอบ 1 degree Celsius มา 10 มิลลิโวเพียงนี้ละที่นี่เราพิจารณาดูไอ้สัตว์สัตว์ที่กูพยายามจะอยู่ได้ไหมอ่ะชูจี้อ่ะไม่คุ้มสิเลี้ยงตัวอะไรไหมไอ้เราสวยไหมสวยสมมติกราฟกูว่าบอก relationship ดีไหมบอกน่าต้องคุ้มสวยอะไรมาเท่าไหร่น่าสมมติต้องคุ้มสวยอะไรไหมประมาณสองกว่าวันเต็มไปชาวะไอเต็มไปชาที่ recess yes เนี่ยวะที่กาวงาจะรอไอ้ยานี่พี่เอาเนี่ยอันนั้นหรอปะที่เขาว่าจะรอดิจิตเดวะกูพัลโลยาเอริซิรุ่นเนี่ยพัลโลยาดิจิตเดวะพี่เอาไหมส่วนที่มาศูนย์โซลูชันอันนั้นเราก็เลยศูนย์เว็บเพียงมาว่าเว้ยดิจิตเดวะเลยศูนย์เว็บเพียงมาว่าเว้ยดิเทมเปอร์เชอร์วันดีรีพี่เอาเนี่ยโซลูชันวันดีรีบอกน่าดีจิโรยี่ไรปะไหมวันดีรีเซสเซสโซลูชันอันนั้นเราก็เต็มมิลลิโวลต์เราเชื่อหรือพี่เอาทำอะไร
นะแต่เป็นแม่ดิจิตอลอ่ะ10มิลลิโวลต์ဆိုလို့ရှိရင်5มิลลิโวลต์လောက်ဆိုရင်0001มา10มิลลิโวลต์လောက်ဆို2လောက်ရှိတာပါ2လောက်ရှိတာအာနောက်ဆုံးကြရင်တော့ဘယ်လောက်ထိရှိမလဲမသိဘူးเนาะဒီနားလေးကနေပဲဆက်ဆက်ချက်ယူလိုက်မယ်ဆိုလို့ရှိရင်2လာတယ်ဆိုရင်10มิลลิโวลต์ degree နေနဲ့1 degree ဒီနေရာဖြစ်သူ့ရဲ့တဝက်လောက်ရှိတာပါဒီ10ညက်လည်းအတိအကျမဟုတ်ပါဘူး 0.9 something လောက်ရှိတာပေါ့ဖြစ်တဲ့အတွက်ဒီနှစ်ခုကိုအချိုးချလို့ရှိရင်တဲ့ရလာတဲ့ digital value ကိုနှစ်နဲ့စာရင် temperature ထွက်တယ်လို့ပြောလို့ရပါတယ်နော်အဲ့တော့ဒါပေမဲ့နှစ်နဲ့စာတာမဟုတ်ပါဘူး 0.49 နဲ့စာတာပါအဲ့တော့အဲဒီ temperature ကိုလိုချင်တယ်ဆိုလို့ရှိရင်ဖတ်လို့ရတဲ့ digital value ကိုနော် digital value ကို2နဲ့စာတယ်2နဲ့စာတာမဟုတ်ဘူး 0.49 နဲ့မြှောက်ပေးတာပါ0.1 တိကျဆိုရင် 0.49 နဲ့မြောက်ပေးတယ်ဆိုလို့ရှိရင်ဆမ်မာရီရဲ့ degree Celsius တက်ပြီးရပါတယ်အဲ့တော့ဒီအလဲကားကောင်ကိုကြော်လိုက်တော့တာပေါ့ဒီကနေတက်ပြီးတော့ယူလိုက်တော့တာနော်ဒီကနေ digital ကနေ analog analog ကနေ temperature ကိုပြောင်းမနေတော့ဘယ်နဲ့သူတို့ဆက်ဆက်ချက်ကျန်တာလက်ဒီတိုင်းပဲ linearly သွားပါတယ်ပေါ့နော်အနည်းဆက်ဆုံးပေါ့အဲ့လိုလေးလုပ်လိုက်ရင်ရသွားပါလိမ့်မယ်ဆိုတဲ့အတွက်ဒီ program လေးကိုဆမ်မာ new project ချပြီးတော့တင်လေးရေးပါမယ် control A ထုံးစံတိုင်းပေါ့ control C ဒီ project ကိုဖိတ်လိုက်ပါproject အတစ်ချပါမယ်အဲဒီနေ့က set 2ရက်နေ့ set 2ရက်နေ့ folder လောက်ထားတယ် temp folder လေးကနော် temperature နဲ့နော် LM35 နဲ့ပေါ့နော် LCD နဲ့ပါအဲ PIC number ရွေးပါမယ် AA7 မှာ8 MHz ပဲထင်တယ်ဟိုမှာထားတာပြီးတော့မှပြန်ကြည့်ပြီးပြင်လိုက်ပေါ့နော် okay အဲ့တော့ခုနရေးထားတဲ့ဟာကိုပဲဆက်မအကုန်ပြန်ပြီးတော့ကူးထည့်လိုက်ပါမယ်။အကူးထည့်လိုက်တယ်။ကူးထည့်တယ် temperature ကျတော့လေထက်ခါထက်ခါကြီးလူပီပတ်ဆရာမလို့နော်တခါလေးနဲ့ဖတ်လို့ရတယ်။ဖတ်လို့ရတဲ့အတွက်ဒီနားမှာစာလေးလေးပြင်လိုက်တော့မယ်နော် temperature control အဘိုးမဟုတ်တော့ပဲနဲ့ဒီ recessions ပါဒီစီတိုတယ်မလို့တော့ပါဘူးလူပင်ပတ်ဆရာမလို့တော့ပါဘူးဆိုတဲ့အတွက်ဒီကောင်နေပြန်ဖြုတ်ပါမယ်ဘို့လို့လည်းမခေါ်တော့ဘူးအဲဒါကိုတီလို့ခေါ်လိုက်ကြတာပေါ့နော်ဒါကိုလည်း temperature ဆိုတော့ TEMP လို့ခေါ်လိုက်တာပေါ့နော်အကျန်နာရီအတူတူပဲဒါလည်းအတူတူပဲဒီနားလေးမှာတိုတယ်မလို့တော့ပါဘူးလူပင်လည်းပတ်ဆရာမလို့တော့ဘူး ADC ဖတ်တယ်ဒီနားမှာဒါလေးက temp လေးပါဒီကောင်ကလည်း temp လေးပါဒီကောင်လေးကိုဆက်မ capital T လို့ရေးထားပါတယ်ဆိုတော့ပေါင်းစရာလည်းမလိုတော့ပါဘူးစားစရာလည်းမလိုတော့ပါဘူးဆိုတော့ဒီနားလေးထည့်အောင်ဖြုတ်လို့ရပါပြီဖြုတ်လိုက်တော့ဒီကောင်လေးက T ဖြစ်မှာပေါ့အဲ့ T ဖြစ်မှာပေါ့အဲ့ဒါလေးက T လေးတွေ compare လုပ်လိုက်တော့မယ်နော် temperature ဟာဘယ်လောက်ထက်ကျော်ရင်ပူမလို့ဟဲ့50ထက်ကျော်ရင်ပူလိုက်မယ်နော် 50 ထက်ကျော်ရင်ပူတယ်ဆိုပြီးတော့ hot ဆိုတဲ့ဘီလုံးကိုလင်းမယ်โอเคล่ะก็20เนี่ย30แท้จอยิงก็40แท้จอยิงก็ปูไล่ปูเลยပြောไล่ตาบ่เนาะ20เนี่ย40จ้าဆိုရင်โอเคတယ်ပေါ့เนาะ temperature ဖြစ်တဲ့အတွက် capital T လို့ပြောင်းมาတယ်မဟုတ်ဘူးဆိုလို့ရှိရင်เนาะเอ A တယ်ပေါ့เนาะ A ดาวနောက်ဆုံးมีเนาะลิ้นไปไล่ပါมั้ยต้องลงตัดท่าဆိုတော့ဘာလေးမှားနိုင်တယ်လို့ပြန်ကြည့်အောင် temperature control လို့ပထမไล่มาပြောတယ်ဒုတိယမှာ degree C လို့ပြောတယ်သူရှင်းมา temperature လေးပြဖို့အတွက်အောက်ဖက်မှာနေရာချတည်ပြောပါမယ်နော် string လေးကြီးညာပါတယ်ဒါလေးက integer to string ပြောင်းပြီးတော့လက်ခံပုံအတွက်ပါ ADC value က analog ကနေဖတ်ပြီးတော့ထည့်ဖို့ပါ T လေးကစမောက် temperature integer လေးပါနောက်ဆုံးတွက်လို့ရတဲ့ဟာလေးပေါ့နောက်တစ်ခါ flow ဒီကောင်ကကျတော့ယာယီထားဖို့အတွက်နော် floating point လေးပါမှာမို့လို့ပါအဲဒီမှာ250မဟုတ်ဘူးနော် 5 ဒီနားလေးမှာပြန်ပြင်ရအောင်အာမဟုတ်ဒီနားမှာ equation က sorry ဒီတိုင်းမဟုတ်ပါဘူးခုနပြောတဲ့ဟာ 0.1 နဲ့မြောက်ရတော့မှာနော် 0.49 0.49 နဲ့မြောက်ရမှာ sorry မှားသွားတယ်နော်ဒီနားဒါတရားမဟုတ်ဘူး multiply 0.49 နဲ့မြောက်လိုက်ရင်နော်နော် temperature ရပါမယ်ဒသမရမှာပါပြီးတော့မှ integer လေးပြောင်းလိုက်ပါငါပြောင်းပြီးမှဒီမှာပြရပြီမှတ်မိထင်တာပဲနော်ဒါလေးမှာ okay save လုပ်ပြီးတော့ bit လုပ်ပါတယ်ဒီတော့ရောက်ပဲသွားလိုက်မယ်အဲဒီမှာဒါလေးဖြတ်လိုက်တော့မယ်ဒီရအော်ထွန်းဒီမှာရိုက်နော်
ดีเทโปรแกรมยาเทียมนะตัวโปรแกรม ATC มาหอบเอาเทมเพอเรเจอร์ละเทมเพอเรเจอร์ AC เอ็มก้าเฮสเนี่ยนะเอ่อ 27 degree C ว่าเนี่ยนะหอบเดมหอบที่มาจีไรบ้า 27 มันเนี่ยตู้ไรเดอ่ะที่มา27ဆိုစမโอเคဒီရเนาะโอเคလေးတယ်ပေါ့40แท้จ่อပါပြူရပြောလိုက်မယ်20အောက်ဆိုရင်အန်ဒါဒါမို့ကိုးတို့ဟော့တို့ဒီလိုစာလေးပြင်လိုက်အကွာဖန်လဲခြင်းနဲ့ဆိုလို့ရှိရင်တော့ပူရင်လဲမှာဆိုပူရဲ့နေရာမှာဖန်ထည့်ပေးပေါ့နော်အေးလို့ရှိရင်ဟီတာ on မယ်ဆိုရင်အေးတဲ့နေရာမှာဟီတာတက်လိုက်ပေါ့နောက်ဟိုအလဲကောင်ကကြာတော့ဘာမှမတက်နဲ့လုံးမပြလိုက်31မှန်တယ်ဒီဘက်ကပြောင်းနိုင်ဟိုဘက်မှာလိုက်ပြောင်းပါလေ33 34 35 36ตัวเลขของตัวเลขตัวเลขของ40 40จ่อมาปูเลยเดี๋ยวมา40จ่อแล้วได้ปูเลยเดี๋ยวมาเนาะเสร็จตัวรู้ชินเลยยาบาเลยเนออกโชจิเอา20ออกที่โชจิบานะโอเคป่ะ20ออกยกตัวเนอนามีเลยมาเนมายาตัวบาเออโกสึกกูเลชื่อตัวမျိုးมาจันเนออกปุติอ่ะเนาะโกโลเจเนสเตทเมนต์เลยเนแท้ๆไปเลยยาบาเลยเสร็จแล้วก็สมาธิโคริงนี่ปูไปเลยมั้ยนะปูกันนี่ปูไปเลยสอริที่ไปได้นี่ปูเออดาลีอ่ะนะเทมเพอเรเจอร์ไปปะไล่ตาไอ้โหลปะราหมดเพิ่นเนปูเรเอเรโอเคเรสัตติยาภิปะจินเนဆိုလို့ရှင်သူ့ရဲ့နောက်ကနေဆက်ပြစီရဲ့နောက်ကနေเนาะအဲ့တော့ဒီကတော့ရှေ့ကတော့ညာကိုကတ်မှာစမထရီမီလုံးမထားရတဲ့ညာကိုတော့ကတ်နေမှာဒီရှေ့ကအဲ၅လုံးဆိုတော့၅လုံးရဲ့၄နောက်ကရှေ့က၄နေရာတော့ပိုးနေဦးမပိုးခြင်းတော့ L trim ဆိုတဲ့ comment သုံးရမှာပေါ့เนาะအဲခုနောက်ကနေပူရဲလို့အေးရဲလို့ဆိုရင်စမနောက်က၃နေရာလောက်ကျန်ပါတယ် hot ကိုရမယ်ထင်တယ်ငါရေးကြည့်လိုက်ရအောင်ဒါလေးကိုရှေ့တိုးလိုက်နော်ဒီဂရီလေးကိုရှေ့တိုးလိုက်ဒီဂရီလေးကိုရှေ့တိုးမှာဆိုတော့စောစောစပေးပါကြီးဆံမှာပုတ်ထားမိတာဖြစ်နေအဒီနားလေးမှာထင်တယ်ဒီမှာဒီဟာလေးကိုဒီစပေးကိုဖြုတ်လိုက်မယ်နော်စပေးကိုဖြုတ်နောက်ကနေမှာပူရဲအေးတယ်လို့ပြောမယ်ဆိုရင်ကြည့်ရအောင်နော်စထရင်2ကိုရေးတာခုနှစ်မှာရေးထားတာနော်ခုနှစ်မှာရေးထားတာဆိုတော့ခဏ890 71ပေါ့နော်72ကနေစပြီးတော့ပူရဲအေးရဲရေးရတာနော်။အဲ့ဆိုဒီမှာဆိုရင်ဒါပူတာပါ။ဒါရေးမယ်။ LCD out ။နော် line number 2 colon 72မှာပူရဲ။ဒီနားမှာတခုထည့်မယ်ဒါ okay တယ်ပေါ့နော်။ဒီကောမှာ12မှာပဲเนาะโอเคဒီဘက်ကုန်းနဲ့ရေးပြပါစာသား string constant อ่ะနောက်ဆုံးကအေးတယ်ပေါ့เนาะတည်တည်ကြီးကြီးတော့ရပါတယ်ဒီ library function နဲ့တည်တည်ကြီးရ2ကောမှာ12မှာပဲပြောကြအောင်အေးတယ်โอเคဒီမှာဒီအလုံးဆက်မဆက်တော့မသိဘူးเนาะစဉ်းစားကြည့်လိုက်တာcore ကဒီ c နဲ့ဒီ c နဲ့อ่ะเนาะဟိုอ่ะဖြစ်သွားတော့ space လေးချပေးရမယ် space လေးချပြီးဆို7ဆို73နေရာမှာပြလိုက်မယ်အဲ့နေရာလေးပြန်ပြီးကိုယ့်ကိုပြန်ဆင်လိုက်ပြန်ဆင်လိုက်ဆိုဒီကောင်လေးကို7အစား73နေထည့်လိုက်မယ်နော်ဓာတ်core not degree c degree မှာပိုအဆက်ကလေးပြခြင်းလည်းရပါတယ်အဆက်ကလေးပြခြင်းတော့ဒါပြီးသွားလို့ရှိရင် degree ဆိုတဲ့ဟာလေးကိုတဲ့ဟိုသူ့ရဲ့ဟို character set ကနေ scd character set ကနေပုံလေးတွဲပြီးတော့ scd char နဲ့ရေးရမှာတစ်လုံးချင်းရေးရမှာဖြစ်သွားတယ်နော်ပြီးတော့မှ c ကိုတက်တက် scd char နဲ့ရေးအဲ့လိုရေးရမှာအခုဒါ core okay ပြီ okay ကြည့်အောင် okay ဆိုလို့ရှိရင် okay နဲ့ဒီမှာ core က ld နဲ့ကြံနေပါတယ်ไอ้ปฏิณาด้วยရှင်းရအောင်မတွေ့လားโอเคလို့ယူပြီးနောက်က LD ရက်ကျန်နေတယ်โอเค hot ကိုကြည့်ရအောင်အ
อาซาดาริอ่ะเนาะนอกกะหานี่ไล่ဖြတ်ပြီးရမှာအဘလူနီးယားနဲ့ဖြတ်ဆိုစပစ်တွေပုံပြီးဖြတ်မှာပဲ39 40 41ဟော hot မှာနောက်ကဒီဂျန်နေတယ် cold မှာပြောခဲ့တော့ငါနောက်ဆုံးစလုံးလေးတွေဟာဆီမှာပိုနေတဲ့အတွက်နောက်ကြံနေတာတွေတွေ့ရပါတယ်အဲ့ကောင်နေဖြတ်ကြရအောင်ဖြတ်မယ်ဖြတ်မယ်ဘလို့ဖြတ်လဲဆိုဒီမှာ cold ကအရှိဆုံးเนาะ၄လုံးပါတာ hot က၃လုံးပဲပါဒီမှာ space bar 1လုံးပုတ်လိုက်သူ့နေရာမှာပြမယ်ဟာတွေကိုလိုအပ်တယ်လို့ဒီမှာနှစ်ချက်ပုတ်တယ်ငါလိုအပ်တယ်လို့ space တွေထည့်ပေးလိုက်ပါဒါဆို okay သွားလိမ့်မယ်တော်ပြီ clear ရေးလို့ဆရာမလို့ space bar လေးကိုအပူလေးပုတ်ပေးလိုက်ဒါ hot ဒီ short ကြည့်အောင် okay ဟော hot ကတီးမပါတော့ဘူးနောက်ဆုံးမှာ cold ကြာပြီပြန်ပြီးတော့အပေါ်ပြန်တင်ကြည့်နော်အဲ့လိုကစားကြည့်ရမယ် okay hot ရပါတယ်အဲ့ဒီဟာကိုမှနော်ဒီနားလေးက48ပြီးတော့မှ degree C ဆိုတာလေးကိုတက်တက်ပေါ်ခြင်းနဲ့ဆိုပါစို့ degree ရအဆက်ကလေးပေါ်မယ်အဆက်ကလေးကသူ့ရဲ့ကုတ်ကလေးက F block လဲမသိပြန်ကြည့်ပြင်မယ်နော်အဲအဆက်ကလေးပေါ်မယ်နောက်ပြီးမှ C လေးပေါ်မယ်ဆို character နဲ့ရေးရမှာပါ SD chart နဲ့ရေးရမှာအပေါ်မှာကြိုရေးထားလို့မရတော့နော်ကြိုရေးထားလို့မရတော့တဲ့အတွက်ဆီမှာ coding ကိုတားရအောင်ပြင်မယ်ကြိုရေးထားတဲ့ကာဒီကောင်ကြီးလေမရေးတော့နဲ့ဖြုတ်လိုက်မယ်နော်အဲဒီမှာဟိုဟာလေး slash slash ချင်းနဲ့ comment ချလိုက်လေရတယ်ဒီကောင်ဖြုတ်လိုက်တယ်အဲ့ဆိုဒီမှာပြတာလည်းဖြုတ်ရတော့မယ်။ငါဖြုတ်လိုက်ပြီ။ဖြုတ်လိုက်ပြီးတော့ဒီနားမှာ temperature ပြတာဒီနေရာလေးပါ။အဲ့ဒီမှာ temperature ပြပြီးတော့ပြီ။အဲ့ဒီနောက်ကမှ SCD chart နော် SCD chart လို့ပြောလို့ရှိရင်စောစောကပြတဲ့ digit ရဲ့နောက်ကနေမှတစ်ဆက်တည်းပြမယ်ဆိုရင်နဲ့ position မပြောတော့ဘူး။ရှေ့ကဘယ်နှလုံးရှိမှမသိရတဲ့အတွက် CP ဆိုတာလေးထည့်ပါ။ current cursor position မှာနော်အဲ့ရောက်တဲ့နေရာမှာစောစောလုံးကပြပြပြီးသူ့နောက်ကမှာဆက်ပြမယ်။ဘာလို့ပြချင်တာလဲဒီဂရီကိုပြချင်တာ။ဒီဂရီရဲ့ကုတ်က0 hexa ဘယ်လောက်လဲမသိဘူးကြည့်လိုက်ရအောင်နော်။သိလားမသိဘူးနော်။ဆိုတော့ဒီနားမှာကြည့်လိုက်ပါ။ SCD character set ဆိုပြီးရှာကြည့်လိုက်။နော်ဟိုတနေ့ကတေဘယ်ကြီးထွက်လာမယ်။တေဘယ်ကဒီဂရီကိုလိုက်ရှာကြရအောင်။အဲ့ဒီဘယ်တွေကဒီဂရီဘယ်နာရှိလဲဆိုတော့တဲ့အောက်နာမှာအောက်နာမှာဒါလေးဒါလေးနော်ဒီကောင်လေးပါဒီကောင်လေးကိုဖတ်မယ်ဆိုရင်သူကကျသူဖတ်နေရကြတော့ bit 0 to bit 3 f ဒီကောင်လေးက bit ဒါအပေါ်ကကောင်ကအပါတွေကလိုရနော်အပါကိုယဉ်ကြည့်ရပေါ့ဒီကောင်လေးပါအပေါ်ကိုသွားလိုက် 1101 ဆိုတော့ d ပေါ့နော်ဒီဒီကောင်က f df ပါညာနော်ဒီကောင် f က lower part ပါဒီက bit 0 to bit 3အဒီပေါ်မှာဒါလေးက d 1100ဆိုရင် c ကိုအဲ့ဒါဆိုရင် d ဖြစ်လိမ့်မယ် df ပါဟာဆိုတော့ df လေးတော့ပြပေးပါမယ် 0 hexa df okay ရည်နော် scd chart cp ဆိုတဲ့ david ဟာ scd ပေါ်မှာ character ပြပါcurrent cursor position လောလောဆယ်ရောက်နေတဲ့နေရာပြပါလို့ပြောတယ်ရှေ့ကဘယ် row ဘယ် column ပြောစရာမလိုဘူးသူရောက်တဲ့နေရာပြမှာဒါပြီးသူ့နောက်က c လေးကိုပြခြင်းနဲ့ဆိုရင်ဖြတ်ပြခိုင်းလိုက်ငါ c လေးရဲ့ character ပဲ single quote နဲ့ရေးရမှာဒီလိုလေးပါကိုပြခြင်းတာလေးကို single quote လေးနဲ့ပြပေးဒါကြ quote လုပ်ပြီးသားဟို ascii quote ဖြစ်ပြီးသားမဟုတ်လို့ df ဆိုတန်းရေးတာဒီကောင်ကကြတော့ character ဆိုရင် single quote နဲ့ရေးပေးပါအဲ့တော့ hot day တွေကတော့ဒီလိုဖြစ်သွားမှာပေါ့နော်နံပါတ်73နေရာလေးစပြကြည့်အောင်နော်အဲ့ဒီလောက် degree C hot နော် hot okay နည်းနည်းလေးဖြေးသွားလိုက်ရင်အဲ30အောက်ဆိုရင်40အောက်ဆို okay ပါတယ်20အောက်ဆိုလို့ရှိရင်တော့4လို့ပြောလိမ့်မယ်4လို့ပြောလိမ့်မယ်20ကနေစလိုက်တယ်နော်20အထက်သွားဆို20ကနေစပြီးအောက်ကို4သွားကြာသွားတယ်ဟာကျန်တာလေဒီတိုင်းပါလေအဲ့ဒီဟာဒီမီလုံးကလည်းကိုသုံးမဲ့ပစ္စည်းကိုချိတ်ပေးလိုက်ပေါ့နော်ဒီမှာမီလုံးပြပေးထားလိုက်တယ်အဲ့စာလေးတွေက position လေးတွေကိုယ့်ကိုကြိုက်တယ်လို့မျိုးထင်လို့ရပါတယ်ဒီကောင်လေးကတော့ရှေ့ကလွတ်နေတဲ့ဟာက trimming မလုပ်တဲ့အတွက်ပါ trimming ဆိုတာကရှေ့က space ကိုဖယ်ထုတ်မဲလို့ပြောတာနော်ဟိုကဖယ်ထုတ်တဲ့အရေးမထားတဲ့အတွက်အဲဒီလိုဖြစ်နေတာ
so trimming ลงมั้ยဆိုလို့ရှိရင်လည်းသူ့ comment อ่ะရှိသေးတယ် comment လေးပြပြပေးမယ်เนาะအခုဒီမှာဒီ string ကိုပြောင်းလိုက်တဲ့កောင်လေးอ่ะအများတတ်မယ်เนาะရှေ့ကနေမှာ total space က6စုစုပေါင်း9နေရာနောက်ကနားကမမြင်ရတဲ့6နေရာအဲရှေ့ဆုံး2နေရာအပေါင်းနှုတ်နောက်ကနေမှာတောင်းကနန်းကြီးဖြစ်တဲ့5လုံးဆို6လုံးပေါ့နော်6လုံးဆိုကွာ20ဖြစ်နေတယ်ဆိုနောက်ဆုံးညာဘက်ကနေတော့ရှေ့က space တွေကပိုနေတာ temperature 150ဆိုလို့ရှိရင်3လုံးပြလိမ့်မယ်ရှေ့ကနေ3လုံးပိုနေလိမ့်မယ်အဲ့လိုမပိုချင်ဘူးဘယ်ဘက်ကိုကတ်ချင်တယ်ဆိုလို့ရှိရင်တဲ့ air trim ဆိုတဲ့ comment ရှိတယ် air trim ကအသုံးပြုပုံကိုသိချင်တယ်ဆိုဖတ်ကိုသွားပေးပါဖတ်ထဲမှာမှာဒီနားလေးမှာဒီ reference language reference ရှိပါတယ်အဲ့ထဲမှာမှာအဲ့လိုမသွားလဲရတယ် index ထဲမှာရိုက်ရှာလိုက်မယ် l trim not အဲ့ခေတ်ဆင်ထားတာပါရိုက်ကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာ l trim အသုံးပြုပုံရှိပါတယ် l trim ကိုသုံးမယ်ဆိုရင်ဒီလိုသုံးပါတဲ့နောက် l trim လို့ပြောလိုက်တာနဲ့နောက်ကစာသားပါတယ် string ရရှိမယ်ရှေ့က space တွေပိုနေရင် space ကိုဖယ်ထုတ်လိုက်တယ်ထရလာဘီ micro e ဆိုတဲ့စာလေးရပဲ breast ထဲမှာဝင်သွားပါလိမ့် space တွေဖြုတ်ပြီးမယ်ရှေ့ကပိုနေတဲ့ space တွေခလေကောင်ကတော့မဖြုတ်ဘူးအဲ့တော့ဗာကြီးညာပေးထားမှာဆို character pointer ကြီးညာပေးထားပါလက်ခံမဲ့သူ။နော် character array မဟုတ် pointer ကြီးညာပါပါ။ဆိုအဲ့ဒါလေးကြိုက်တယ်ဆိုရင်ရပါပြီ။ဒီမှာ program မှာပြင်လိုက်ပါမယ်။ st trim လုပ်ပြီးသားထည့်ဖို့အတွက် string တစ်ခုထည့်ကြီးညာပါမယ်။ဆက်မှာ st for လို့ကြီးညာလိုက်မယ်။နောက်သူကတော့ pointer နဲ့ကြီးညာရတာပါ။ star st for လို့ဒီလိုကြီးညာလိုက်ပါ။ကြီးညာလိုက်ပြီးတော့ဒီမှာ trim လုပ်ကြမယ်။ဆိုတော့ဒီနားမှာအဲ string ရသွားတာ st3 ရဲ့မှာရသွားတာ st4 ရဲ့ကိုထွက်ပါခုနသုံးသလိုပဲ l trim ဟာဘယ်သူ့ကိုပြောင်းမှာလဲဆိုတော့ st3 ရဲ့ရှိတာကိုပြောင်းမှာပါ yarn l trim ဆိုတဲ့ comment နဲ့ st3 ရဲ့မှာရှိရဲ့ရှိရပူနေတဲ့ space ကိုဖြတ်ထုတ်လိုက်ပါဖြတ်ထုတ်လိုက်ပြီးတော့မှာဖြတ်ထားတဲ့ကောင် st4 ရဲ့ထည့်ပါလို့ပြောလိုက်တာပါ okay ဒါလေးပဲလုပ်လိုက်ပြီးတော့ပြရမယ်ဆို4ကိုပြရမှာဖြစ်သွားပါပြီဟုတ်ပါအဲ့ ST4 ဟာ pointer နဲ့ကြီးညာခဲ့ပြီပါ character pointer နဲ့ကြီးညာခဲ့ပြီပါပြီးလောက်ပါပြီ run ကြည့်ပါမယ်ဟာ run လိုက်ပါပြီဟမ်ဒါ 25 degree C ကဘယ်ဘက်ကိုကတ်သွားပါပြီနော်ပြီးတော့မှာ okay တို့ဘာတို့ညာတို့ကတော့ number 73ညာယူထားတဲ့အတွက်နောက်ဘက်ကိုရောက်နေတာအဲ့နည်းနည်း short ကြည့်လိုက်မယ်ဒါဆိုရင် call ဖြစ်သွားပြီ20အောက်စမထက်ပြီးရှော့မယ်ငါ digit တစ်လုံးနဲ့ထိတွားကြည့်စစ်ကြည့်ခြင်း ਨੇ ဟိုတကယ်လက်တွေ့ရတော့စမ20လောက်ရှင်းလဲရှင်းမှာပေါ့အဲ့ရှော့လိုက်မယ်နော်ဟောတွေ့လား9 degree ကြာ cc ဖြစ်သွားတယ်အဲ့ပြဿနာကအဲ့ cc ဆိုတာကရှေ့က2 digit တုန်းကပြတဲ့ c ကိုကြံနေခဲ့တာပေါ့ကိုကဒီနားမှာဖြတ်မထားခဲ့တဲ့အတွက်နော်အဲ့ဒီဟာမျိုးလေးအတွက်ကလည်းကြိုတင်ပြီးတဲ့အခါမှာဖြတ်ထားရင်ကောင်းပါတယ်။နော်ကိုက digit ဘယ်နှလုံးထိအောင်မှန်းထားလဲ၃လုံးလောက်ထိမှန်းထားတယ်။နောက်မှ150လောက်ထိ100ကျော်ထိဖြစ်သွားလို့ရှိရင် C ကနောက်နောက်ရောက်မှာ။နော်ဒါရောက်တဲ့ကောင်နဲ့ C ကိုပြန်ပြီးကြံနေလိမ့်မယ်။ဖြစ်တဲ့အတွက်ပိုနေခဲ့တဲ့ C တွေကိုဖြတ်ဖို့အတွက်နောက်ကနေရိုက်ပြရတဲ့ space လေးတွေကို SD အောက်နဲ့ပြလဲရတယ်။နော်ဒါမှမဟုတ်ဘဲနဲ့ဒီ core တွေပါတွေကိုဒီမှတ်ချက်ပေးတဲ့ကောင်တွေဒီဘက်ကိုရှေ့ကိုကတ်လိုက်ပြီးတော့ပြလဲရတယ်။နော်ရှေ့ကိုကတ်ပြီးပြလိုက်တာပိုကောင်းမယ်ထင်တယ်နော်။အားလေးရဟာကိုလို့ဒီ SC မှာပြတာကိုကျွဲတင်တယ်လို့မျိုးလေးဟာစဉ်းစားပြီးရေးပေးပါအခုကလေးပါပြလိုက်ပါပြီအောက်ကမီလုံးလေးတွေလုံးလုံးပါဟာအခုနာတလုံးနဲ့ဖြစ်သွားတဲ့အချိန်မှာပြဿနာတက်တာပါဟာဘယ်တော့ကတ်သွားပြီ trim လုပ်လိုက်တဲ့အတွက် space တွေမရှိရတဲ့ဘယ်ကတ်သွားโอเคအဲ့ဘယ်နာလေးကြည့်အောင်ဒီ hot တွေပါတွေကို73မှာမထားတော့ဘဲနဲ့စမအို30လောက်ပါရှင်းနာနေနဲ့တိုးထားလိုက်မယ်ဟာ30လောက်ထက်လိုက်ပြီးတဲ့အခါမှာအဲဒီဟိုဟာဖြစ်တဲ့အချိန်မှာပေါ့ temperature က30အောက်ဖြစ်သွားတဲ့အခါမှာ1 digit ပဲဖြစ်တဲ့အခါမှာနောက်ကဟာကိုဖြတ်ချင်တာဟာဖြတ်ချင်တာဖြစ်တဲ့အတွက်ဒီနေ့မှာခြာနဲ့မပြတော့ဘဲနဲ့နော် SC ခြာ CP နဲ့မပြဘဲနဲ့အောက်နဲ့ပြလိုက်ပို့ပြီးတော့အဆင်ပြေသွားမယ်အောက် CP အဲ့ခါကျတော့ C လေးကအဲဟိုဟာဖြစ်သွားတဲ့အတွက် string ဖြစ်သွားတဲ့အတွက် double quote နဲ့ရေးရမယ်စီနောက်က space လေးတစ်ချက်နှစ်ချက်ပုတ်ထားလိုက်နှစ်ချက်လောက်ပုတ်လိုက်တယ်100ကျော်ထိရောက်တယ်ကြိုတင်ပြီးပြင်ဆင်ထားတာပါเนาะ100ကျော်ဖြစ်နေရင်စီဖြစ်မယ်20နဲ့2 digit ပဲဆိုလို့ရှိရင်နောက်ဆုံးကပေါ်တဲ့စီကိုဒီကနေဖြတ်ပေးသွားမှာနောက် 1 digit ပဲဖြစ်ခဲ့တယ်ဆိုရင်နှလုံးတော်ဖြတ်ပေးသွားလိမ့်မယ်ဒါဆိုပို့အဆင်ပြေသွားမယ်30 okay ပြီပြောင်းလဲလေးတွေကိုကိုပြန်ဆန်းကြည့်လိုက်ပါเนาะโอเค60ช่อကြည့်မယ်
40เนาะโอเคโอเคพี่เอา20เอาสู่โค้ดโอเคเลยเนาะ1 digit ที่ตัวจีบามั้ยจัดต่อไปแล้วก็ดิซีเยได้เฉยมา string เนี่ยเยได้แล้วก็ space เทไปเลยだจําหมดซีบอบีนอกมานโกจันเนี่ยเล็จจัน2ลงชื่อแก2ลงโหตัวเพชรโผล่ลงไล่ดิสาเลียก็ตัวเนี่ยอาไดดีหน้าเลมาปอใหญ่เนาะเดี๋ยวดีหน้าเลปูไปได้ป่ะมั้ยดิโคดิ้งนี่ปูไปได้เอสซีเปอร์นะเอสซีเปอร์ว่าที่อัปเดตแชทแทบไปแล้วโอเคแล้วอัสเซมบลีจะลาไม่ได้อยู่เนาะกูจะวนเมียเลยยาวละว่าเลยดูแลได้ไปแล้วไม่มีอะไรด้วยเลยมันเนาะกี้เป็ดเลยว่าเต็มโหลุดาเนาะดิอะคือดิเทมเพอเรเจอร์เซนเซอร์เนี่ย ADC เนี่ย LCD เนี่ย3คู่ပဲปัจฉาย่ายနေတယ်ว่าเต็มโหอ่ะจันเนี่ยหาเลยอ่ะว่าบ่เนาะดิไลบรารีอ่ะซัพพอร์ตหลุดได้หาเลยดิมาสอพาสเวิร์ดมอดูเลชั่นอ่ะมอดัลคอนโทรลสปีดคอนโทรลไอ้ไอ้กองนี่โตได้เลยဆိုလို့ရှိရင် PD1 signalเนี่ยพี่อนาล็อกเอาท์พุตทุบได้หาเลยจำมาได้เลยเนาะพาสเวิร์ดมอดูเลชั่นทุบได้แล้วก็ซีเรียลคอมมิวนิเคชั่นอ่ะจ้ะတော့ဟိုအတုံးနဲ့ဟာပေါ့ UART ပေါ့เนาะ UART USART လို့ခေါ်တဲ့ဟိုကွန်ပျူတာနဲ့ချိတ်ဆက်တာကတော့ Bluetooth နဲ့ချိတ်ဆက်တာကတော့အဲ remote control ပုံစံသွားတဲ့ RF နဲ့ချိတ်ဆက်တဲ့ဟာလေးတို့အဲ့ဒီဟာလေးတွေအတွက်ကို UART command လေးတချို့ကြံပါတယ်เนาะအဲ့အဲ့လေးပြီးရင်တော့နားလိုက်တာပေါ့လေဟိုတက်နိုင်သမျှတော့စုံအောင်တော့တင်တာပေါ့ဟာဒါပေမဲ့အဲ့နဲ့ဆက်ဆက်တဲ့ project တွေကတော့ internet ပေါ်မှာအများကြီးရှိပါတယ်နော်အများကြီးရှိတဲ့အခါကျတော့ line ပေါ်ဟာလေးကိုဖက်လိုက်ဖက်လိုက်ပြီးတော့အရေးသားတော့တယောက်နဲ့တယောက်ကတော့နည်းနည်းတော့ကွာနိုင်တယ်ဥပမာဖြင့် bit တွေကိုပြောရဲဆိုလို့ရှိရင်ဇမကနော် port a.b0 port a.b1 ဆက်တရားဖြင့် .b1 အဲ့လိုမျိုးပုံစံနဲ့ရေးတာနော်အဲ့လိုမရေးဘဲနဲ့ငကူကကျတော့ r0 bit r1 bit အဲ့ဒီလိုမျိုးရေးတာတွေလည်းရှိပါတယ်အဲ့လိုမျိုးရေးတဲ့ဟာတွေ့ခဲ့လို့ရှိရင်လည်းအတူတူပဲအလုံးလုံးမှာပဲနောက်အခုပြောခဲ့သလိုဝိုင်းရေးတဲ့အခါမှာဝိုင်း1လို့မရေးဘဲနဲ့2ဝိုင်းနဲ့ရေးတာတော့4နဲ့ရေးတာတော့နောက်အဲ့ပုံစံနဲ့ရေးတာတွေလည်းတွေ့ပါမယ်။နောက် SED မဟုတ် 7 segment ပေါ်တဲ့အချိန်မှာနောက် 7 segment ပေါ်တဲ့အချိန်မှာဒီမှာတော့အဆင်ပြေအောင်တခါလေး lookup table လေးကြိုပြီးစောက်ထားပြီးရေးလိုက်တာ။နောက်အဲ့လိုမဟုတ်ဘဲနဲ့တချို့တွေက table နဲ့ရေးတာတွေ table မဟုတ် switch case နဲ့ရေးတာတွေလည်းရှိတယ်နော်နောက် keypad ဆိုရင်ပို့ပြီးတည်တာတယ်။နောက် keypad မတင်ရသေးဘူး။နောက် keypad ဆိုလို့ရှိရင်ပို့ပြီးတည်တာတယ်။ဟိုတချို့တွေကအာဟိုအနေ if ဟိုအ switch case တွေနဲ့ရေးတာအဆင်မတော့နည်းနည်းတက်တာအောင်လို့ဆိုပြီး lookup table လေးနဲ့ရေးတာပေါ့နည်းနည်းတိုးရဲဟာလေးပေါ့နော်ရှင်းလို့လဲလွယ်တာလေးနဲ့လဲသွားလိုက်ပါတယ်အဲစာကတော့ဖတ်ရင်းနဲ့လေးလိုင်းနဲ့မှာပဲနော်ဟိုဒီလိုလေးပြောင်းရင်ပို့ပြီးအဆင်ပြေမလားကုတ်လေးရပူတိုမလားပေါ့နော်ဆိုပြီးတော့စတဲ့အဖြစ်တွေ့လာတာပေါ့နော်ဒီတိုင်းဟိုဒီဆရာမတင်ထားတာဒီတိုင်းတင်ဒီတိုင်းပဲမှတ်ရလို့မဟုတ်ပါဘူးနော်အဲသွားပြီးတော့သူများဟာလေးဖတ်ကြည့်ရင်းနဲ့ YouTube မှာမတော်တော်များများတင်ထားရရှိပါတယ်။အဲသူတို့ဟာတွေဖတ်ကြည့်ရင်းနဲ့မှာပိုကောင်းအောင်ဘယ်လိုလုပ်မလဲ။ဒီချက်ဒီတေးကြတဲ့ဟာတွေလည်းအများကြီးရှိပါသေးတယ်။နော်။အဓိကတော့တိုင်မာတွေပေါ့နော်။အဲ့ကောင်တွေကအသေးစိတ်သွားတဲ့အချိန်ကျတော့ဟိုတော်တော်ကြီးကိုစစ်စစ်ပေါက်ပေါက်နော်သွားတဲ့ဟာတွေလည်းရှိတယ်။ဒီနေ့တော့ဒီနားလေးပါပဲနားလိုက်မယ်နော်။ဟိုဟာဆရာမလည်းသွားစရာလေးရှိနေတယ်နော်။ဟုတ်ကဲ့ဟုတ်ကဲ့တချာနဲ့။ဟဲ့ပါဆရာမ။ဟုတ်ကဲ့ပြမ record လေးပြပေးပါမယ်နော်။ဟုတ်ကဲ့ပါဆရာမ။ဟာဟာ။ကျေးဇူးတင်ပါတယ်ဆရာမ။ကျေးဇူးတင်ပါတယ်။